ဇူလိုင်လကဟိုးရင်တော့လည်းတိုက်ဆိုင်မှုတွေပဲတော့အများကြီးပဲတတပြင်းကြီးပေါ့နော်ပြင်းကြီးဆုံးတာလည်းဇူလိုင်လ12ရက်နေ့ပြီပဲတာကြီးဆုံးတာ17ရက်ဥကျော်ဆုံးတာ17ရက်အဲ့တော့ဒီတူကြီးနှစ်ယောက်ကအတူတူလာပြီးတော့အတူတူပြန်ညသလားလို့တော့မှလူတွေကပြောကြတာပေါ့နော်ဒါကတော့ကန်ကန်ကြီးကျိုးအတိတ်ပြစ္ဆုတ်ပံအနာကဘယ်သူမှမသိနိုင်တော့ဟိုလူတွေရဲ့အမြင်မှာအဲ့လိုထင်ကြတာပေါ့နောက်တစ်ခုကဘာလဲဆိုတော့အကိုနဲ့တာကြီးနဲ့ဆုံးတဲ့ဥစ္စာနာယီပိုင်းကအစသွားပြီးတော့တိုက်ဆိုင်တယ်။ဟောတာကြီးကလည်းဆယ်နေပတ်ချလဲမှာဆုံးတယ်အကိုလည်းဆယ်နေပတ်ချလဲမှာဆုံးတယ်။နောက်တစ်ခုကဘာလဲဆိုတော့9:29ဆိုတာနဝင်းနေပေါ့နော်။အဲ့တော့ဒီနေ့မနေ့တခါ6:30ဆိုတော့တခါ9ခန်းပြန်ဖြစ်ပြန်အောင်အဲ့တော့ဥမန်ဝင်းဆိုလို့တခါကိုးကနန်းဖြစ်ပြန်ဟာဘာမှဂျာသာပရိဟိုကရရလဝဘူရူငါးနဲ့လေးနဲ့ပေါင်းတော့ကိုးဖြစ်ပြန်အဲ့တော့နုပညာသမားတွေကဇူလိုင်လဆိုရင်ကိုတော်တော်လေးကိုတိုက်တိုက်ဆိုင်ဆိုင်ကြီးဖြစ်နေကြသလားဥမန်ကဒီဝေဒနာကြီးခံစားနေရတာတော့တော်ကြပါပြီဝေါငယ်တို့ကိုယ်တိုင်လည်းတွေးလို့တယ်ဆိုတွေးဖောက်လူခဲ့ဘူးတယ်ဟာကြောက်ကကြီးကအဲ့လိုပျက်စီးနေပြီဆိုတော့လေကြောက်ကနဲ့ပတ်သက်တဲ့ဥစ္စာတွေတတ်နိုင်တော့လေအကူညီခဲ့တယ်။နောက်ဥက္ကဋ္ဌရဲ့မြေတရရခံကြရဟိုးနိုင်ငံရဲ့ထားလူတွေကဆိုဥက္ကဋ္ဌပတ်စံလွှဲပြီးတော့အကူညီခဲ့တာတွေဥက္ကဋ္ဌတောက်ကူညီခဲ့တယ်။ဝိရနာခံစားနေရတာကိုတော်တော်လေးကိုကြားခဲ့ရှာပါပြီ။ဟိုတလောကတကဟို brain tumor လို့လူပါလူဖြစ်တယ်ဆိုလို့လည်းဥက္ကဋ္ဌတွားပြီးတော့အနောက်ပြန်ကောင်းလာတော့အာဝင်းတာတာဗောတတင်ကအားဖြင့်တော့ဒါမဲ့ဦးမပြောတဲ့စကားတခုကခိုင်ကြီးတယ်ငါတိတ်တုန်ကြာဦးနဲ့တူတယ်ဆိုတဲ့စကားတခုကဟောသူ့ဘာသူများတိနေကြလားဘူးနော်ဥက္ကဝင်သူကခိုင်ကြီးပဲခေါ်တယ်ဘယ်ချင်းတွေ့အဝေးရလှမ်းလှမ်းអော်တာဆိုတော့ဒီနေ့မနေ့6:30မှာဟောတစ်ပါးကိုပြောင်းသွားရှာပြီအဲ့တော့ပညာရေးပြည့်ဝတဲ့ရုပ်ရှင်သဘင်ဂီတပပေါင်းစုံကနေပညာပြည့်ဝတဲ့ဥပညာရှင်တယောက်ထပ်ပြီးတော့ကျွေလွန့်သွားပြန်ပြီအဲ့တော့လောကအတွက်ဆုံးရှုံးမှုဒီကတော့ဟိုဆင့်ပြီးတော့ဖြစ်သွားတာပေါ့နော်ဇူလိုင်လထဲမှာအဲ့တော့ခြေခွဲဝန်းနေတယ်ဆိုတာတစ်နှမျောတယ်နှမျောတယ်တကယ်ဟာသပညာစကားတခွန်းထောက်လိုက်တာ ਨੇ ဘာပြန်ပြီးတော့အဲ့ဒီအတွက်ကိုဟာသဖြစ်အောင်ပြန်ပြောရမလဲဆိုတာသူတို့မှာတကယ်ဟိုပေါ့ဘယ်လိုပြောလဲတင်ကနုပ်ပတိညာနေအရန်ပြည့်ဝတဲ့လူပညာရှင်တွေထဲမှာဥမဝင်းတယောက်လည်းပါတယ်ပြောချင်တာကတော့မိသားစုနဲ့တတ်တူတကယ်မိသားစုလိုလဲသူတို့တအိမ်လုံးနဲ့လဲဥမဝင်းတို့ကခင်တယ်ဒီမှာမဝင်းဆိုတာလဲအန်ဒီဝါတို့ရဲ့မမများအဖွဲ့အဖွဲ့ဝင်တယောက်ဖြစ်တဲ့အတွက်သူတို့တွေကတွဲသွားတွဲလာအများအားနေနေဆိုတာသူတို့မိသားစုတွေနဲ့ပါအကုန်လုံးမိသားစုလိုဖြစ်နေတဲ့အတွက်တကယ်ကိုပဲမိသားစုနဲ့တတ်တူကြည့်ခွဲဝမ်းနေပါတယ်လို့ပြောချင်ပါတယ်